ထိုင်းနိုင်ငံကအကြီးဆုံးဆောက်လုပ်ရေးကုမ္ပဏီတွေကတစ်ခုအပါအဝင်ဖြစ်တဲ့အီတလီတိုင်းဖွံ့ဖြိုးမှုကုမ္ပဏီဥက္ကဋ္ဌဖြစ်သူစီးပွားရေးလုပ်ငန်းရှင်ဖရန်ချိုင်းကန်နာဆူတာပိုင်ဆိုင်တဲ့လူနေအိမ်ခန်းတစ်ခုကိုဖေဖော်ဝါရီလ10ရက်နေ့ကထိုင်းရဲတပ်ဖွဲ့မှဝင်ရောက်စီးနှင်းရှာဖွေရာလက်နက်များနဲ့အတူစင်ဆွဲနှစ်စုံကိုရှာဖွေတွေ့ရှိခဲ့တယ်လို့ထိုင်းနေရှင်သတင်းစာမှာအကြေအစားဖော်ပြခဲ့ပါတယ်။ကန်ချန်ပူရီခိုင်မှာတော်ရန်တိရစ္ဆာန်ညှဉ်းပန်းတပ်ဖြတ်မှုတွေနဲ့တရားမဝင်အမဲလိုက်မှုတွေပြုလုပ်နေရလို့သတင်းထွက်နေတဲ့ထိုင်းကြော်ကြားသူစီးပွားရေးလုပ်ငန်းရှင်ဖရန်ချိုင်းပေါ်စုံစမ်းစစ်ဆေးမှုတွေနဲ့ပတ်သက်ပြီးအခုလိုစီးနှင်းရှာဖွေခဲ့တာဖြစ်တယ်လို့ထိုင်းရဲအဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ရှာဖွေမှုဟာတပြိုင်တည်းထဲမှာတူညီတဲ့နေရာ6ခုကိုဝင်ရောက်စီးနှင်းတာဖြစ်ပြီးပြည်မှုကျူးလွန်တယ်လို့တန်တရားရှိသူအခြား3ဦးနေထိုင်ရာရချာပူရီ၊နာခွန်ရချာစီမနဲ့ကန်ချနာပူရီခိုင်တွေကလူနေအိမ်ခန်းတွေကိုဝင်ရောက်စီးနှင်းခဲ့တာဖြစ်တယ်လို့ထိုင်းနေရှင်သတင်းစာမှာရှင်းသားဖော်ပြခဲ့ပါတယ်။ဝင်ရောက်စီးနှင်းမှုများတွင်ဘန်ကောက်မြို့ကဖရန်ချိုင်းရဲ့အိမ်မှာရိုင်ဖယ်23လက်၊ကျောင်းချောတနက်23လက်၊ပစ္စတိုတနက်2လက်၊ရိုင်ဖယ်မှန်ပြောင်း11ခုနဲ့အတူကြီးစံ1500ကျော်ကိုဖမ်းဆီးရမိခဲ့ပါတယ်။တရင်တွေထွက်ပေါ်နေကြတာနဲ့ဖန်စီရမိတဲ့လက်နက်တွေဆက်ဆက်နေသလားလို့ထိုင်းရဲအဖွဲ့ကစစ်ဆေးခဲ့ကြပါတယ်။ထိုင်းနိုင်ငံကစီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ပရန်ချန်းကိုအခြားလူသုံးဦးနဲ့အတူဖေဖော်ဝါရီလ6ရက်နေ့ကန်ချနာပူရီခရိုင်အတွင်းကတောင်ရိုင်းနာရီစွမ်းတဘာဝဘေးမဲ့တော်တွင်ယာယီစကန်တစ်ခုမှလက်နက်တွေနဲ့အတူထိုင်းရဲတပ်ဖွဲ့ကဖန်စီခဲ့ပါတယ်။ထိုင်းစီးပွားရေးလုပ်ငန်းရှင်ပရန်ချန်းဟာဘန်ကောက်မှတောင်ရိုင်းကိုအဖို့သုံးဦးနဲ့အတူအညိုယောင်လန်ခရူဇာပစ်ကတ်ကနဲ့တောလိုက်ခီးထွက်ခဲ့ကြအောင်ဘေးမဲ့တော်ကတားမြစ်ထားတဲ့စီကန်တွေကိုသိရှိပါကြောင်းထိုင်းရဲအဖွဲ့ကိုဝန်ခံပြောဆိုပြီးဖန်စီရမိရဲ့လက်နက်တွေကိုပိုင်ဆိုင်သူဖြစ်ကြောင်းလည်းဝန်ခံခဲ့ပါတယ်။အသက်30အရွယ်အမျိုးသားရှင်မောင်းဖြစ်သူ Round Dog Gray U စားတောက်ဆိုင်ပိုင်ရှင်တဦးဖြစ်သူထာနီတူမတ်စ်နဲ့ထမင်းချက်အမျိုးသမီးနာတီရီယာဆမ်တို့ကိုပရန်ချိုင်းနဲ့အတူထိုင်းရဲအဖွဲ့ကဖန်စီခဲ့တာဖြစ်ပါတယ်။